Mingla ba, jono windan ba, Peter Cholo le ko ba de, jono ha manli da diao ba, mima nengen ma be jibin ke ba de, jono ha ngenge ke dega, engineer diao pichin ke ba de, jiao ma, ei ma, a chain dai ma, nalong da de ma, engineer lao dui go be, a yan sei wen za ke ba de, yesi pi si ri, sep pi si ri, belu pui si ta de so da ha, jono go, a yan sui song ke ba de. ကျွန်တော်ရဲ့စိတ်ကူးတစ်ခုကတော့ကမ္ဘာပေါ်မှာအကောင်းဆုံးနဲ့အဆင့်မြင့်ဆုံးစမတ်ဖုန်းကိုတည်ထင်ဖန်တီးနိုင်ဖို့ပါပဲအဲ့ဒီစိတ်ကူးလေးကိုကျွန်တော် ကျွန်တော်အရင်အားရဂုဏ်ယူမိပါတယ်ကျွန်တော်ရဲ့အဖြစ်ချင်းဆုံးစန်တာတစ်ခုကတော့မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုကမ္ဘာနဲ့ချိတ်ဆက်ပေးဖို့ပါပဲအဲ့ဒီအတွက်ပထမဆုံးမြန်မာဘာသာသုံးစမတ်ဖုန်း HTC Butterfly ဟာမြန်မာလက်ွက်တွေကိုတကယ်ကိုမြန်ဆန်တဲ့အင်တာနက်နှုန်းဖြင့်ဝယ်ကူစွာရန်နိုင်ငံအဓိကထားပြီးထုတ်လုပ်ထားပါတယ်အခုအချိန်ဟာတင့်ရအဖြစ်ချင်းဆုံးကြီးမားတဲ့စန်တာတွေနဲ့အောင်မြင်မှုရရှိဖို့အကောင်းဆုံးအချိန်ဖြစ်ပါတယ်ဒါမှမြန်မာဟာဘာလဲဆိုတာကိုကမ္ဘာကတွေ့မြင်နိုင်မှာဖြစ်ပါတယ်